မန္တလေးတိုင်းဆူကပြင်လဲသိမ်းဆဲမြေဧကပေါင်း3000ကျော်ကိုတက္ကသိုလ်ပေါင်းစုံအတွက်နေမြေတိဆောက်တာအပါဝင်ဒေသအချို့ပြုစီမံကိန်း3ခုကိုအကောင့်ထည့်ဖော်သွားမှာဖြစ်ပါတယ်ဒီသတင်းကိုတာကပေးပို့ထားပါတယ်ရှင်မန္တလေးတိုင်းအစိုးရကစီမံကိန်းအကောင့်ထည့်မှာဖော်တဲ့မြေလူမြေရိုင်းနဲ့လေယာမြေတွေတရားမဝင်ကရမြေတွေကိုဧပြီလမှာပြန်လည်သိမ်းဆီးပြီးအဲ့ဒီထဲကမှဧကပေါင်း4000နီးပါးကိုကနဦးဦးစားပေးအနေနဲ့တက္ကသိုလ်တွေစုစည်းနိုင်ဖို့အတွက်အစာအုပ်တိစောက်တာအဆက်အမီတွေအတွက်စမှုစုံဟောထုတ်တာတတိယပိုင်းဦးစားပေးအနေနဲ့အင်အားစီမံကိန်းတွေကိုဆောင်ရွက်သွားဖို့အစီအစဉ်ရှိတယ်လို့ဒိုင်းအစိုးရရုံးကပြောပါတယ်။၅ခုဆိုမှ3500ပဲရှိမယ်လေ။နောက်တယ်မလား။အဲ့မှာတက္ကသိုလ်တွေအားလုံးအဲ့မှာစုလိုက်မလားလို့လေ။ဆရာတော်ကဖြစ်နိုင်တယ်လို့တွေ့တယ်။အရင်တော့သာကြောက်လို့လုပ်တာဟုတ်။ဆရာတော်စမ်းတက်ပြီးပြီလေ။မန္တလေးတက္ကသိုလ်ဘာဟုတ်တလောကပြဝဲတစ်ခုလုပ်တယ်တပည့်တွေရောက်တယ်မလား။အိမ်ပိုင်းပြပွဲတစ်ခုရောက်တယ်။ကျောင်းသားတွေနိုင်တယ်ကိုဖာဖဲပုံစံမျိုးပါထုတ်လိုက်တယ်။ဘာပြဿနာမှမရှိဘူး။အခုရန္နာဘုတ်တက္ကသိုလ်ဘာကိုတနည်းရလုပ်တယ်။ဘာပြဿနာမှမရှိဘူး။ကျောင်းသားတွေကြောက်เสียရဖို့ချစ်เสียရပဲကောင်းတယ်။ဆရာတို့သတ်မှတ်တာ။အဲ့တော့ဒါကိုတက္ကသိုလ်ကွန်ပေါင်းကြီးတစ်ခုပေါ့။တက္ကသိုလ်ဘောင်းလို့ရှိတဲ့ကွန်ပေါင်းကြီးတစ်ခုနဲ့ဖန်တီးကောင်းမလား။ဥမာရန္နာဘုတ်တက္ကသိုလ်ရဲ့ရေမြဲဝင်းနေတော့တယောက်ကို developer တယောက်ကိုလွှဲပလိုက်။အဲ့ဒါကိုရောင်းပလိုက်မယ်။ရောင်းပြီးဒီဘက်မှာလာရွှေ့မလား။မန္တလေးတိုင်းအတွင်းမှာမြေလူမြေရိုင်းလျှောက်ထားသူဥယျာဉ်ပေါင်း40ရှိပြီးအများစုကပြင်ဦးနေခရိုင်တပိတ်ချင်းနဲ့တကောင်းတို့ဖြစ်ကဧကပေါင်း2000ဝန်းကျင်ရှိပါတယ်။အရင်အစိုးရလက်ထက်ကမြေလူမြေရိုင်းလုံခြုံရေးရရှိဖို့လျှောက်ထားသူတွေထဲမှာရာထူးကျဲပန်းကပုံကိုယ်ပါဝင်တယ်လို့စစ်ဆေးတွေ့ရှိမှုကိုဝန်ကြီးကပြောပါတယ်။မြေလူမြေရိုင်းလုံခြုံရေးတာမန်လူတွေမဟုတ်ပါဘူး။သူတို့တွေကဘလောက်ထိဧကအများဆုံးရထားနိုင်မှာပါဝင်လဲ။ရာနဲ့ချီပြီးရပြန်လဲတိတ်စီးမြေထဲမှာပြင်းဦးနေခရိုင်ကတစ်တော့မြေအများဆုံးပါဝင်ပြီးခံမှန်းဒီနှစ်မေလပိုင်းမှာပြန်လဲချပေးထားမှာကညောင်နီဒုက္ခသည်စကန်းကိုပိုက်ဆံမှုအလိုက်လဲမြေတွေကိုပြန်လဲပေးအပ်သွားမှာပါညောင်နီဒုက္ခသည်စကန်းအတွက်ပြင်းဦးနေမြို့ရှောင်းလမ်းမှာအစားတို့ချပေးမှာဖြစ်ပြီး35ဧကရှိပါတယ်ကျွန်မကတားရပါရှင်